ကနေဒါနိုင်ငံမှထုတ်လုပ်သောတားရီကြီးတွေဝင်ပပြီးအဖြစ်ကင်းတဲ့အလှပိုင်ရှင်များဖြစ်စေမယ်ချီမင်ဝိုင်ဆော့ဖ်ဂျယ်နျူထရီရှင်နယ်ဆပ်ပလီမန့်သူကြအထူးကြအတိတ်တွေလည်းဖြစ်နေတော့ကိုရောပို့ဆိုးတာပေါ့ပို့ပြီးတာဝန်ကြီးတာပေါ့ဟိုနေကြည့်ဦးဆိုရင်လည်းဒါအခုသူထွက်တာဆိုတကားပေါ့နော်ဟိုတကားပဲရှိသေးတယ်အတိတ်လိုပါပဲကြော်ထဲအောင်လည်းဒီလိုပဲဟိုအတိတ်လိုပဲအားလုံးကနောက်တော့ပါလာတဲ့မင်းသမီးနောက်ထပ်အသေးလေးနှစ်ယောက်ကလည်းအတိတ်ကလေးတွေဆိုတော့ကိုကဒီကားပို့ပြီးတာဝန်ကြီးရယ်ပို့ပြီးတာဝန်ကြီးရယ်ဆိုအတိတ်တွေလည်းများတာပေါ့အဲ့ဒီအတွက်လည်းကိုပြီးပို့ပြီးစူးစမ်းအောင်ပေါ့အဲ့အဲ့တော့ तू အဲ့လိုတွေအဲ့လိုကိုတော့ပိုတာဝန်ကြီးတာပေါ့ဟုတ်တယ်မလား तू ကတော့အဲ့လိုပေါ့အကိုတို့ကတော့ဒါကတော့မင်းသားတယောက်နေနဲ့အကိုပုံမှာဒါရိုက်တာတယောက်ပုံမှာ तू ယုံကြည်မှုပါယုံကြည်မှုပါ तू ယုံကြည်တဲ့အတိုင်းနဲ့အကိုဖြောင့်ကြိုးစားရမှာပေါ့အဲ့ဒါကိုတို့ train ရမှာပေါ့အကိုလည်းမရိုက်ခင်နေရနေပြီးတော့ဆိုရာနဲ့ပတ်သက်ပြီးတော့လည်းဆိုရာနဲ့ပတ်သက်ပြီးတော့လည်းသူတို့ train လုပ်ပေးတယ်နောက်တော့ဒီ dialogue တွေနဲ့အားလုံးကိုလည်းဆိုတော့စညွှန်းရေးဆရာအကိုတို့ရောတွေ့ပြီးတော့သူနဲ့ပေါ့နော်အဲ့လိုဘလူကဘလူရှိတယ်ဘလူသွားတယ်ပေါ့နော် character ဘလူရှိတယ်ဆိုတာလေးကိုအသေးစိတ်လေးအကုန်ပြောပြထားပါတယ်မရိုက်ခင်နေရပေါ့ဒီကပို့ဆိုရဲခုနလိုပြောအစ်တစ်တီပို့များလာတာပေါ့နော်ပထမကားလေးတုန်းကတော့ experience ရှိတဲ့မင်းသမီးလေးတွေနဲ့ရိုက်ရတယ်တချို့တွေဆိုလို့ရှိရင်တော်တော် experience ရှိနေတဲ့မင်းသမီးကြီးတွေလည်းပါတယ်မင်းသမီးကြီးတွေရောမပြောပါဘူးဒါမင်းမီးလေးပါတယ်ပေါ့နော်အခုကကြတော့အကွာအစ်တစ်တဘောမျိုးတွေဖြစ်နေရပေါ့အစ်တစ်တွေလို့ဖြစ်နေတော့ဒီကားပို့ပြီးတာဝန်ကြီးတယ်ပို့ပြီးလဲအကိုအတွက်ဟိုအကိုအတွက်ဒီကားက challenge ပါတော်တော်လေးများတယ်အကွာ challenge ဆိုတော့ဒီကားဟိုကားတွေတပို့ပြီးဆိုတယ်ပို့ဆိုတယ်ဆိုတော့အများကြီးပဲသူကဒီကားနဲ့ပတ်သက်ပြီးတော့လောက်ရမယ်ကိုလောက်ရမယ်ခါတွေရောနောက်နှစ်ကိုယ်ကလည်းဖြစ်နေတော့ပို့ဆိုတော့ပေါ့ဟုတ်တယ်အဲ့ဒါအဲ့နှမျိုးပေါ့နော်ကိုတော့ဖြစ်စေချင်တာပါသူ့ကိုလည်းအဲ့လိုညှိထားတာပေါ့နော်အကိုလည်းညှိထားတာပေါ့ဒီတော့ဆိုတော့ဒီ character လေးနဲ့ဟိုကဖြစ်အောင်နောက်အဝတ်အစားအစားသူနဲ့အကိုနဲ့မရိုက်ခင်နေရပေါ့အစားအတွေ့တဲ့အကိုတို့ကအဝတ်အစားနဲ့ပတ်သက်ပြီးကိုလိုချင်တာနဲ့အားလုံးသူ့ကိုလည်းပြောပြထားပါတယ်အခုလည်းဟိုလူတော့မဟုတ်ပါဘူးမလားမပါအဲ့လူလည်းမဟုတ်ပါဘူးဟိုဒီဇိုင်နာပြိုင်ပွဲဝင်နေတဲ့လူတယောက်ဆိုတော့ငကိုတွေကဟိုဘယ်လိုအမြင်ရှိပြီးသားလူတယောက်ပေါ့ဟိုလူကြီးတုံတုံကြီးလည်းမဟုတ်အကိုတုံတုံကြီးလည်းကိုယ်လည်းမရိုက်ချင်ဘူးအော်သူ့မျက်နှာနဲ့သူ့နေတဲ့ပုံနဲ့အကွာအပြင်အတိုင်းလေးပဲသူ့ကိုတော့မှအကူပြောထားသေးတယ်အပြင်အတိုင်းလေးပဲဖြစ်အောင်နေပေးပါသူ့အပြင်အတိုင်းမှာဒါပေမဲ့သူစကားအရင်မျက်နှာလေးတော့နည်းနည်းပြင်ရမှာပေါ့ဟိုအပြင်အတိုင်းအရင်ကြီးလဲဟိုအများကြီးပြောင်းစေရမလို့အပြင်အတိုင်းကိုပဲသူကစကားအရင်မျက်တော့စကားလေးကိုပဲသူ့တော့ပြောပြသေးစကားလေးပဲနည်းနည်းလေးဟိုသူ့ flow နည်းနည်းရှော့ပေးနိုင်ရင်တော်တော်အဆင်ပြေသွားမှာပါအခုအမြင်ပေါ့နော်ဒါမရိုက်တော့မရိုက်ကြည့်ရသေးဘူးပေါ့ပါမှာပါဒီကားထဲမှာလည်းအဲ့လိုပေါ့မိဘနဲ့သားသမီးနဲ့ပတ်သက်တဲ့နောက်မိဘရင်းနဲ့ပတ်သက်တဲ့ message တွေတော့ပါမှာပါဒီကားနည်းနည်းပူကြမဲ့သဘောမှာရှိအကိုကရန်ကုန်တစ်ခုတည်းမဟုတ်တောင်ကြီးလည်းပါမှာဆိုတော့လေဒီကားတော့ပုံစံတစ်မျိုးခြူစီနဲ့မတူတဲ့ပုံစံတစ်မျိုးခံစားမှာဒီကားတွေက musical လည်း musical ဆိုတော့ music နဲ့ပတ်သက်တာတွေလည်းပါရတယ်တချင်းတွေ stage show တွေလည်းတေချာလုပ်ထားရတယ်အကိုတေချာစူးစမ်းထားရပါတော့ဒါနောက်မှတော့ဘလို့ဖြစ်လာမလဲတော့ကိုလည်းမသိဘူးပေါ့နော်ဒါပေမဲ့အကိုဘက်ကတော့အကောင်းဆုံးဖြစ်အောင်အကိုစူးစမ်းထားတယ်ဒါကပေးသက်အတွက်တော့ရတာတစ်ခုခံစားလိမ့်မယ်လို့ကိုထင်ပါတယ်ဒါအကိုတင်ပြမဲ့ပုံစံနဲ့တခြားလူနဲ့မတူနိုင်အောင်မတူနိုင်တော့မတူဘူးဆိုတာတယောက်တယောက်တွေးတာလည်းမတူဘူးပေါ့နော်တွေးတာလည်းမတူရိုက်တဲ့ပုံစံလည်းတူမှာမဟုတ်ဘူးလေအဲ့တော့ပြည်သက်အတွက်တော့အကိုအမြင်ပြောရရင်တော့ဒါအစ်တစ်ခုဖြစ်မှာပါဒီကားလေးလည်းအစ်တစ်ခုဖြစ်အောင်အကိုလည်းစူးစမ်းထားတယ်ပေါ့အဲ့ဒါကြောင့်ပြောအခုအချိန်ထိတော့တော်တော်လေးတချင်းနေရွေးရတာကအကိုလည်းတော်တော့ကရောက်တယ်ပေါ့နော်တချင်းနေရေးခန်းရတဲ့လူတွေကလည်းတကယ်နာမည်ကြီးတွေလည်းပါတယ်ဆိုတော့တချင်းရဖို့တော့အကိုတော်တော်လို့ကဒါတော့3-5လလောက်ကြိုပြီးတော့ပြောထားပြီးသားဟိုဒါအခုအချိန်ထိပေါ့နော်ကိုလည်းနည်းနည်းလေးဟိုဟာဖြစ်တာပေါ့နော်အော်အခုအချိန်တည်းကိုဟောအားလုံးကိုလှုပ်ချင်တဲ့အကုန်မရသေးဘူးပေါ့ဘာမှမရှိပါဘူးကျွန်တော်ကတော့ဘလိုပဲဖြစ်ဖြစ်အက်တာပဲဖြစ်ဖြစ်ဟိုပါပဲဖြစ်ဖြစ်ဒါရိုက်တာပဲဖြစ်ဖြစ်ကျွန်တော်ဘက်ကလက်ထပ်နိုင်ဆုံးကိုစွမ်းညံစွမ်းရှိသော်ကျွန်တော်ဘက်ကတော့အမြင်နဲ့အကောင်းဆုံးဖြစ်အောင်ကြိုးစားမှာပါဒါပေးသက်ကြီးတွေပါဟုတ်